မြန်မာပြည်လုံးဝမတိကျသေးတဲ့နန်းတွေမိမဆိုးရဲ့တာဝန်ဝတ္တရားများမိမဆိုးဆိုတာဟာရှေးခေတ်ဘုရင်တွေလက်ထက်ကနန်းတွေတဲမှာခန့်အပ်ခဲ့ကြတဲ့နန်းတွေအမှုတန်းတွေပဲဖြစ်ပါတယ်။နန်းတွေဆက်ကတော်တော်များများကိုကြည့်ရှုဘူးကြတဲ့ပရိသတ်တွေကတော့မိမဆိုးဆိုတဲ့စကားလုံးကိုတော်တော်ရင်းနှီးကြမှာပါ။အဓိကအားဖြင့်ရှေးခေတ်တရုတ်ပြည်ကနန်းတွင်းတွေမှာဆိုရင်မိမဆိုးတစ်ဖြစ်လေကုန်းကုန်းတွေဟာတော်တော်ကိုတွင်ကျဲပါတယ်။မြန်မာနိုင်ငံမှာတော့မိမဆိုးတွေဟာကုန်းပေါက်ခင်းမှတာလျင်စတင်ပေါ်ပေါက်လာခဲ့တာလို့လည်းဆိုလို့ရပါတယ်။တမိုင်းမတန်းတွေမှာလည်းမိမဆိုးနဲ့ပတ်သက်တာတွေကကုန်းပေါက်ခင်းမှတာအများဆုံးတွေ့ရတာဖြစ်ပါတယ်။လူတော်တော်များများကလည်းမိမဆိုးကိုတိကျပေမဲ့လည်းမိမဆိုးတွေဟာနန်းတွင်းထဲမှာဘလို့နေရာမျိုးနဲ့ဘလို့တာဝန်ဝတ္တရားတွေကိုလောက်ကန်ရတယ်လဲဆိုတာကိုတော့အတိအကျနားလည်ထားတဲ့သူကလည်းနေပါပါတယ်။ဒီဗီဒီယိုလေးထဲမှာတော့မြမဘရင်ခေကနန်းတွင်းမိမဆိုးတွေလှုပ်ဆောင်ရတဲ့တာဝန်ဝတ္တရားတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့နန်းတွင်းမိမဆိုးတွေရဲ့တာဝန်ဝတ္တရားတွေကိုမပြောပြခင်မှာအရင်ဆုံးမိမဆိုးဆိုတာဘလို့အမှုရမ်းမျိုးကိုဆိုတာလည်းသိဖို့လိုအပ်ပါတယ်။အကုန်လုံးကတော့မိမဆိုးဆိုတာနဲ့တင်းကွတ်ထားတဲ့ယောက်ျားသားများကိုဆိုလိုတယ်လို့ပဲထင်ကြပါတယ်။တကယ်တော့မြန်မာမှာနန်းတွင်းမိမဆိုးဆိုတာဟာတင်းကွထားတဲ့ယောက်ျားသားကုန်းကုန်းတွေကိုဆူလွခြင်းလုံးဝမဟုတ်ပါဘူး။တရုတ်ပြည်တို့လိုတခြားနိုင်ငံတွေမှာတော့မိမဆိုးဆိုတာဟာတင်းကွထားတဲ့အမျိုးသားတစ်နည်းဖြင့်ကုန်းကုန်းတွေပဲဖြစ်ပါတယ်။ဒါပေမဲ့မြန်မာမှာကတော့မိမဆိုးတွေဟာမိမသားစစ်စစ်တွေပဲဖြစ်ပါတယ်။မြန်မာနန်းတွင်းခေတ်ကမိမဆိုးတွေမှာတင်းကွထားတဲ့ယောက်ျားမိမဆိုးဆိုတာမျိုးကမရှိဘဲနဲ့ယောက်ျားစိတ်ပေါက်နေကြတဲ့အမျိုးသမီးတွေ၊ရဲရင်ကြံတန်တဲ့အမျိုးသမီးမိမဆိုးတွေပဲရှိပါတယ်။မြမကမိမဆိုးများစုကအပြိုနဲ့ပါပြီးတော့အိမ်တော်တွေပဲဖြစ်ကြပါတယ်။မိမဆိုးတွေကဘလို့နန်းကျွတ်မှုတန်းမျိုးလဲဆိုရင်တော့ဘရင်မိမမိဖုရားကိုလို့တော့မောင်မပြို့တော့ဘရင်သမီးတော်စားတဲ့နန်းကျွတ်မျိုးသမီးတွေနေထိုင်တဲ့အနောက်ဆောင်လို့ခေါ်တဲ့နန်းကျွတ်ရက်ကိုအုတ်ချုပ်ထိန်းသိမ်းသူတွေလို့ပြောလို့ရပါတယ်။မြန်မာနန်းကျွတ်ခေတ်မှာတော့အမျိုးသမီးတွေဟာမိမဆိုးတာဝန်ကိုထမ်းဆောင်ခွင့်ရဖို့တန်ဆွမ်းတဲ့ကာယပလာရှိခြင်း၊ထမျက်ခတ်တန်သူဖြစ်ပြီးတော့စာရေးစာဖတ်တတ်မြောက်ခြင်း၊နန်းတွင်းတော်အလေးထားတွေကိုကျွမ်းကျင်ခြင်း၊အနာရောဂါကင်းရှင်းခြင်းစတဲ့အချက်တွေနဲ့ပြည့်စုံမှပဲရပါတယ်။မိမဆိုးဖြစ်ပြီးဆိုတာနဲ့အနောက်ဆောင်အဆင့်အတီတီကအမျိုးသမီးကိုအုပ်ချုပ်ရပြီးတော့ဘရင်ကလားစာရိတ်ခါတွေကိုလည်းအစင်လိုက်ပေးသနာတယ်လို့ဆိုပါတယ်။အုပ်ချုပ်တဲ့ဆိုတဲ့နေရာမှာတော့ဘရင်မိဖုရားသမီးတော်ကိုလို့တော်စားတဲ့ယာတူကြီးအမျိုးသမီးတွေကိုမဟုတ်ဘဲနဲ့အချွေအရံအပြူတော်အစီကံကြေးကျုံနန်းတွင်းအလုပ်သမားစားတွေကိုပဲအုတ်ချုပ်ကြရလဲဖြစ်ပါတယ်။ယာတို့ကြီးမြင့်သူတွေကိုတော့အုတ်ချုပ်တယ်ဆိုတာထက်ခါစားဆောင်ရှောက်ကြရလဲဖြစ်ပါတယ်။ဒီပေါ်မင်းလက်ထက်မှာတော့နန်းတွင်းထဲမှာမိမဆိုးဦးရဲ့တရားကြော်ခန့်အပ်ခဲ့ပြီးတော့၎င်းမိမဆိုးတွေမှာတော့သူတို့ကိုအုတ်ချုပ်တယ်မိမဆိုးချုပ်ဆိုတာမျိုးတွေလည်းရှိပါတယ်။မိမဆိုးတွေဟာမိမဆိုးချုပ်တာဝန်ချပေးတဲ့တက်ဆိုင်ရာအဆောင်တွေမှာတာဝန်ထမ်းဆောင်ရတာပဲဖြစ်ပါတယ်။နန်းတွင်းမိမဆိုးတွေဟာတနည်းအားဖြင့်ပြောရမယ်ဆိုရင်တော့နန်းတွင်းရဲမေတွေပဲဖြစ်ပါတယ်။ရဲမေဆိုတဲ့စကားလုံးအတိုင်းမိမဆိုးရဲ့တာဝန်ဝတ္တရားတွေဟာတကယ်ရဲမေတွေရဲ့တာဝန်တွေနဲ့ဆင်တူနေပါတယ်။ရဲမေတွေဟာတာဝန်ရှိသူတွေကိုစောင့်ကြည့်ကြံ့မတ်ထိန်းသိမ်းရတယ်လို့မျိုးမိမဆိုးတွေဟာလည်းနန်းတွင်းအနောက်ဆောင်ရက်ကပြို့တော့အထင်းတော်အချွေရံစားရတွေကိုကုတ်ကဲကြံ့မတ်ရပါတယ်။ဒီလိုကုတ်ကဲကြံ့မတ်တဲ့နေရာမှာလည်းသူစင်းတဲ့သူရိုင်းနှက်ပြစ်ပေးလို့ရတဲ့ထိကိုလည်းရှိနေပြန်ပါတယ်။မိမဆိုးတိုင်းဟာအပြစ်ပေးဖို့ချိန်လုံးကိုကန်ဆယ်ခွင့်ရှိပြီးတော့တာမန်မိမဆိုးတို့ကတော့တဝဲချိန်လုံးကိုတာကန်ပြီးတော့မိမဆိုးချုပ်ကတော့ငလေးကြောက်မီးကိုကန်ဆယ်ခွင့်ရှိပါတယ်။မိမဆိုးတွေစုံမခွင့်ရှိတဲ့သူတွေကတော့တန်ရှင်ရဲ့အလုပ်သမားအစီတော်ကျေးကျော်တာမန်အချွေရံနန်းဆောင်အလုပ်သမားစားရတွေပဲဖြစ်ပါတယ်။ဒါကြောင့်အနောက်နန်းဆောင်ကိုကြည့်ရှုစောင့်ရှောက်ပြီးတော့အချွေရံတွေကိုကြက်မဲ့ထိန်းသိမ်းခြင်းဟာမိမဆိုးရဲ့တာဝန်တွေပဲဖြစ်ပါတယ်။အဲ့ပြင်နောက်နန်းဆောင်ဟာမိမသားတွေပဲနေထိုင်ကြတဲ့အရေးဖြစ်တာကြောင့်မိမသားချင်းဖြစ်လေရှိတဲ့ပြဿနာတွေကိုလည်းမိမဆိုးတွေကဂျားရဲကနေဝင်ရောက်ဖြေရှင်းကြရပါတယ်။အပြူတော်ချင်းစကားများတာတွေနန်းဆောင်ကအချစ်ချင်းတပ်ပုတ်ခြင်းနဲ့ပစ္စည်းကိုချင်းစားတဲ့အမိုးကိစ္စတွေကအစားမိမဆိုးတွေကစုံမကြည့်ချက်ပေးရပါတယ်။မိမဆိုးတွေအနေနဲ့ဝင်ရောက်ဖြန့်ဖြေလို့မရတဲ့အမှုကိစ္စတွေမှာတော့ပြဿနာဖြစ်တဲ့အပြူတော်တွေခါစားမှုထံရတဲ့မိဖုရားတို့မဟုတ်မိဖုရားတွေစီကိုပို့ဆောင်တိုင်းချပေးရပါတယ်။တိဘောပရင်ခေတ်ကမိဖုရားကောင်းကြီးစုဖုရားလက်ရဲ့အတက်ထက်မှာတော့မိမဆိုးတယောက်ရဲ့အရေးပါတဲ့တာဝန်ကမိဖုရားကြီးဒါမှမဟုတ်ရင်တခြားမိဖုရားတွေနန်းတွင်းဥယျာဉ်တော်ဆင်းတည်ဖြစ်စေတခြားမိတိနေရာကိုမဆိုးတွားရောက်တည်ဖြစ်စေအနောက်ကလိုက်ပြီးတော့ကြည့်ရှုစောင့်ရှောက်ပေးရခြင်းပဲဖြစ်ပါတယ်။ဘုရင်မကြီးစုဖုရားလက်ဟာဆိုရင်တော့သူမကြွားချီတဲ့နေရာတိုင်းမှာမိမဆိုးတွေကိုမလန့်မကန်ကနေပြီးတော့ကင်းမုံဝတ်ခိုင်းပြီးတော့လုံလုံရေးကိုရှောက်စီခိုင်ခဲ့ပါတယ်။ဒါကြောင့်မိမဆိုးရဲ့တာဝန်ထဲမှာမိဖုရားရဲ့လုံခြုံရေးကအထူးသဖြင့်မိဖုရားကြီးရဲ့လုံခြုံရေးကိုတာဝန်ယူကောက်ွယ်ပေးဆောင်ရှောက်ခြင်းကလည်းပါဝင်လာခဲ့ပါတယ်။နန်းတွင်တော်ဝင်မိသားစုကခံရတဲ့တာဝန်တွေကိုလှုပ်ဆောင်ခြင်း၊နန်းတွင်ရေးရာတွေမှာလိုအပ်တာတွေကိုဖြည့်ဆည်းပေးခြင်းဟာလည်းမိမဆိုးရဲ့တာဝန်ဝတ္တရားတွေပဲဖြစ်ပါတယ်။အဲ့အပြင်မိမဆိုးတွေဟာအနောက်နန်းဆောင်ကိုဝင်ထွက်ခွင့်ရှိတဲ့ယဟန်လူပုဂ္ဂိုလ်၊စားတဲ့နန်းဆောင်ပြင်ကလူတွေကြွားလာခဲ့ရင်လည်းထိုသူတွေနဲ့အတူရောနှောက်လိုက်ပါရကတက်ဆိုင်ရာနန်းဆောင်တခင်မတွေစီမှာလိုက်လံခါစားပေးရပါသေးတယ်။တနည်းပြောရမယ်ဆိုရင်တော့အနောက်နန်းဆောင်ရဲ့အပြင်လူအဝင်အထွက်နဲ့တခြားအပြင်လူတွေရဲ့ပတ်သက်ဆက်ရှက်တဲ့ကိစ္စတွေမှာပါတတိပြုပြီးတော့ပါဝင်ပေးရခြင်းပဲဖြစ်ပါတယ်။ဒါကလည်းမိမဆိုးရဲ့တာဝန်ဝတ္တရားတည်
ရပဲဖြစ်ပါတယ်။နောက်ထပ်နန်းတွင်မိမဆိုးရီရဲ့အထူးတာဝန်တစ်ခုကတော့လွတ်တော်ကနေပြီးတော့တင်မင်းချလိုက်တဲ့အမိတော်ကိုပြေးတိုင်းနာခံတော်ကနေတစဉ်ယူဆောင်ပြီးတော့ဘရင်နာကအငိတ်အပြူတော်လက်ကိုအနက်ပေးရခြင်းပဲဖြစ်ပါတယ်။ဒီလိုအနက်ပေးပြီးတဲ့နောက်မှာတော့အပြူတော်တွေဟာမိမဆိုးရီယူဆောင်လာပေးတဲ့တင်မင်းမိန်တော်ကိုဘရင်မင်းမြတ်မနက်ခင်းအိမ်သာအစင်းမှာတင်ပြကြရပါတယ်။ဒါမှဘရင်ရဲ့အကြောင်းပြန်ချက်အပြူမှုတွေကိုအငိတ်တော်အပြူတော်ကနေတစဉ်ပြီးတော့နာခံတော့အဲဒီကနေတစဉ်လွတ်တော်ကိုပြန်လည်ရောက်ရှိဖို့မိမဆိုးရီကတာဝန်ယူဆောင်ရွက်ပေးရပါတယ်။တကယ်တော့မင်းတို့မင်းလက်ထက်မှာမိမဆိုးရီဆိုတာဟာနမေတာရှိကြပြီးတော့တည်ကြတဲ့တာဝန်ဝတ္တရားတွေကတော့ရရရရတော့မလုပ်ကြရပါဘူး။တိဘောမင်းလက်ထက်မှာတာလျင်မိမဆိုးရီရဲ့တာဝန်ဝတ္တရားတွေကပေါ်လာပြီးတော့မိဖုရားကြီးအပါဝင်တခြားမိဖုရားကိုလုံမောင်မတို့တွေရဲ့တော်လျာလိုက်ပါခါစားဆောက်ရှောက်ပေးရတဲ့အထီးကိုဖြစ်လာခဲ့ပါတယ်။မိမဆိုးရီရဲ့တာဝန်ဝတ္တရားတွေကထူးထူးထွေတော့တိတ်မရှိပေမဲ့လူများကယူဆလက်ခံထားကြတဲ့တာဝန်တစ်ခုကတော့ရှိနေခဲ့ပါတယ်။အရာကတော့ဘရင်မိန်းမတွေကိုအထူးဆောင်ကြည့်ရခြင်းပဲဖြစ်ပါတယ်။ရှေးဘုရင်နေခေတ္တကဘရင်မင်းမြတ်တွေဟာမိန်းမတွေများကြီးယူထားတာကြောင့်အနောက်နန်းဆောင်မှာရှိတဲ့အမျိုးသမီးတွေကိုဘရင်ကလွယ်ပြီးတော့တခြားမိမှုတွေယောက်ျားသားတွေနဲ့မရှုတ်ထွေးရလေအောင်တေချာဆောင်ကြည့်ပေးရတယ်လို့ယူဆကြပါတယ်။ဒီတာဝန်ဝတ္တရားတွေကိုတော့မိမဆုတွေရဲ့တာဝန်ဝတ္တရားတွေထဲမှာမထည့်သွင်းထားကြပေမဲ့လူတော်တော်များများကတော့တေချာဘောက်သဘောပေါက်ကြတဲ့အရာတစ်ခုပဲဖြစ်ပါတယ်။မြန်မာနိုင်ငံခင်မှာတော့မိမဆုတွေရဲ့နေရာနဲ့အာဏာကတရုတ်ပြည်ကဂုံဂုံလို့ခေါ်တဲ့ယောက်ျားတက်ကိုမိမဆုတွေလောက်တော့မပြည့်ပြန့်ခဲ့ပါဘူး။ရှေးခေတ်တရုတ်ပြည်မှာဆိုရင်မိမဆိုးရီဟာနေစဉ်နန်းတွေကဖြစ်ပျက်သမျှအမှုကိစ္စတွေမှန်သမျှကိုကြီးကြပ်ဖြေရှင်းပေးကြတဲ့သူတွေလည်းဖြစ်ပါတယ်။ဒါကြောင့်တရုတ်ကနန်းတွေမိမဆိုးရီဟာဘရင်ဧကရစ်အပါဝင်တော်ဝင်မိသားစုနဲ့ရင်းနှီးကြပြီးတော့တေဝိုက်တဲ့နီနဲ့နန်းတွေအာနာကိုပါချုပ်ကိုင်နိုင်ခဲ့ကြပါတယ်။မြန်မာနန်းတွေမှာတော့မိမဆိုးရီဟာအာနာကိုချုပ်ကိုင်နိုင်တဲ့အထီးတော့မရှိဘဲနဲ့တာမန်ဆင်းမြဲမိမှုတဲ့နေရာမှာသာရှိနေခဲ့ကြပါတယ်။ဒါပေမဲ့အာနာကိုမချုပ်ကိုင်နိုင်အောင်တော့သူတို့ရဲ့ယာဒူနဲ့လုံပိုက်ခွေကိုတော့ short တွက်လို့မရပါဘူး။မြန်မာနန်းတွေမှာမိမဆိုးရီဟာယာဒူနဲ့လုံပိုက်ခွေများတဲ့နန်းတွေအမှုတော်ထမ်းတွေရဲ့ကတက်နေရပဲဖြစ်ပါတယ်။ဒါကြောင့်သူတို့ရဲ့တာဝန်ဝတ္တရားတွေကလည်းထင်သာအထက်ကိုပုံပုံများပြကြပါတယ်။ဒီဗီဒီယိုလေးထဲမှာမိမဆိုးရီရဲ့တာဝန်ဝတ္တရားတွေကိုတင်ဆက်ပေးသွားပြီးပြီလည်းဖြစ်ပါတယ်။ပရိသတ်ကြီးတို့အနေနဲ့လည်းတခြားကြာဘူးနာဝ